ပရိသတ်များအားလုံးမင်းမင်္ဂလာပါရှင်မြန်မာကို channel မှာပြန်လည်ကြိုဆိုလိုက်ပါရယ်ပရိသတ်များကိုယနေ့မှာတော့ကမ္ဘာလူသားမျိုးနွယ်တစ်ခုလုံးကိုအဆုံးသတ်သွားစေနိုင်တဲ့ကပ်ဆိုးကြီးတွေရဲ့အကြောင်းကိုတင်ဆက်ပေးမှာဖြစ်ပါရယ်ရှင်ဒီအကြောင်းအရာကိုကမ္ဘာတင်ဆက်ပေးမှာတော့နေ့စဉ်နေ့တိုင်းပြည်ရင်းပြပါဒေါက်တာရတအဆောင်မျိုးနွယ်တွေတူပြည့်မှန်တဲ့ထိတ်ရင်မှုကိုရေးစကြောင်းတွေကိုစင်စမပြည့်စုစည်းတင်ဆက်ပေးနေတဲ့ကျွန်မတို့ရဲ့ channel ကိုမျက်ခြေမပြတ်ကြည့်ရှုအားပေးခြင်းနဲ့ဆိုရင် subscribe ရေးနေစာရဏီကိုနေပြီးအားပေးထားဖို့လိုပါရဲ့ရှင်ပရိသတ်များရှင်လူသားမျိုးနွယ်တစ်ခုလုံးကိုဆုံးသတ်သွားစေနိုင်တဲ့ချင်းချောက်မှုတချို့နဲ့ပရိသတ်တွေလည်းရင်းနှီးခဲ့ပူမှာပါကဘာကျော်ရုပ်ရှင်တွေကလည်း2012ခုနှစ်တည်းကထွက်ရှိခဲ့တာပါရှင်ဥစွာအနေနဲ့မျိုးတုံးချင်းအစဉ်ဖြစ်ရတဲ့ခုကို ELE လို့ခေါ်ဆိုပြီးဒီဖြစ်စဉ်ဟာကဘာပေါ်ရှိမျိုးစိတ်အများစုရဲ့မျိုးတုံးချင်းကိုဖြစ်ပေါ်စေနိုင်တဲ့ကပ်ဆိုးတစ်ခုဖြစ်ပါတယ်ဒါဟာနှိစင်နေများဖြစ်ပေါ်နေတဲ့မျိုးစိတ်တွေရဲ့ပုံမှန်မျိုးသုံးချက်မဟုတ်ဘူးတက်ရှိမျိုးနွယ်အားလုံးကိုအဆုံးသတ်သွားမယ်လို့လည်းမဆိုလိုပေမယ့်တေချာတာကတော့ကမ္ဘာတက်ရှိပေါင်း90ရာခိုင်နှုန်းလောက်ကိုဒီဖြစ်စဉ်မျိုးဟာတက်ွယ်သွားစေနိုင်ပါတယ်ဤအလီဖြစ်စဉ်တစ်ခုလုံးကိုကြောက်တုံးများရဲ့တက်တမှုနဲ့ဓာတုဖွဲ့စည်းမှုကြောက်ဖြစ်ရုပ်ကျွင်းမှတ်တမ်းလာများနဲ့အခြားဂျူရီပေါ်ရှိဒီကဖြစ်ရတွေနဲ့တက်တည်ထောက်ထားတွေကိုစမ်းသစ်ခြင်းဖြင့်ဖော်ထုတ်နိုင်မှာဖြစ်ပါတယ်။ဒါကြောင့်ကမ္ဘာတက်ရှိမျိုးစိတ်များစုကိုကြည်ကြည်ပြင့်ပြင့်မျိုးသုံးသွားစေနိုင်တဲ့ဖြစ်စဉ်ချို့ကိုပေါ်ပြတင်ဆက်ပေးရမယ်ဆိုရင်နေမရှိရင်လူဘဝဆိုတာမရှိနိုင်ဘူးလို့အတန်းဖြင့်တည်ထားကြပြီးနေဟာကျမတို့ဖြစ်တည်ရကဘာကျွတ်တွေစွန့်အင်တွေထုတ်လုပ်ပေးပါတယ်ဒါပေမဲ့နေမင်းဟာကျမတို့ကိုအဆုံးသတ်သွားစေနိုင်တဲ့ ELE တစ်ခုလည်းဖြစ်နေပါတယ်နေရဲ့သဘောတရားအရာဟိုက်ဒရိုဂျင်ကိုဟီလီယမ်ဖြစ်ပေါင်းစပ်လိုက်တာကြောင့်အချိန်ကြာလာလေပို၍တောက်ပလေဖြစ်လာမှာပါ၎င်းပုံသေးနေရနောက်ထပ်1ဘီလီယံလောက်မှာနေဟာယခုတည်း10ရာခိုင်နှုန်းလောက်ပိုတောက်ပလာပါလိမ့်မယ်အာတိတာချင်းရှားပုံမပေါ်တော့လေဒီလိုဖြစ်ချင်းအပြင်ကဘာကရေတွေကိုပုံမှုငွေပြန်သွားစီမှာပါရေရဲ့သဘောတရားကလည်းဖန်လုံဝင်တငွေဖြစ်တဲ့တွေလေထုတွင်ကပူတက်ကိုဆုပ်ယူနိုင်ပြီးငွေပြန်မှုကိုပုံမှုဖြစ်ပေါ်စေနိုင်လို့နေရောင်ကြီးအားရေကိုဟိုက်ဒရိုဂျင်နဲ့အောက်ဆီဂျင်ဖြစ်သူခွဲထုတ်လိုက်မှာဖြစ်တဲ့တွေရေတို့ဟာအောက်ကသတဲ့ကိုထွက်သွားနိုင်ပါတယ်ရေဦးလေးစဉ်းစားကြည့်မယ်ဆိုရင်တော့နေရဲ့ပူချိန်ကြောင်းသူ့နီးနားမှာဘယ်တက်ရှိမှအသက်ရှင်နိုင်ဖို့မဖြစ်နိုင်ပါဘူးနေမင်းဟာသူ့ရဲ့ CME တင်ကျမတို့ကိုအဆုံးသတ်သွားစီမှာပါ CME ဟာတကတရမနီယောင်ကြီးကလာတဲ့အမုံမွားနေငယ်ကိုကမ္ဘာချိုးစီကိုအန်ထုတ်လိုက်ပြီးဥဒရလင်းနန်းသူမနီယောင်ကြီးမုံတိုင်းတွေဖြစ်ပေါ်စီပါတယ်ဒါကြောင့် CME တောင်ကမ္ဘာချိုးကိုတိုက်ရိုက်ထိတွေ့သွားမယ်ဆိုရင်တက်ရှိတွေအလုံးဟာအသားခင်တွေဖြစ်သွားမှာပါရှင်နေရဲ့အနီးနားအလင်းနဲ့6000လောက်တွင်စူပါနိုဗာနိုဗာသို့မဟုတ်ဂမ်မာရောင်ကြီးတွေဟာတက်ရှိတွေထံကိုရောင်ကြီးတွေဖြတ်ထွက်ပြေးပို့စေပြီးအိုဆုံးလောက်ကိုဖျက်ဆီးခဲ့ကြပါတယ်ဒီလိုဖြစ်တဲ့အခါနေရဲ့ခင်းလုံရောင်ကြီးဟာကမ္ဘာကမကကွယ်နိုင်တော့ဘဲဂမ်မာပေါက်ကွဲခြင်းသို့မဟုတ်စူပါနိုဗာတစ်ခုဟာမျိုးတုံးခြင်းကိုဥတီသွားစေနိုင်တယ်လို့သိပ္ပံပညာရှင်တွေကယူဆကြပါတယ်ရှင်နံပါတ်2တာလိုင်းစကွင်းဘာမီယာတက်ရှိတွေအတွက်အီယာမတာလိုင်းတက်တွေနဲ့ဝန်းရံပေးထားပါတယ်တာလိုင်းစကွင်းတွေဟာကျမတို့ကိုနေမှာဖြစ်ပေါ်လာတဲ့အဆိုးရွားဆုံးခြေနေတွေကကာကွယ်ပေးပါတယ်ဒါပေမဲ့သတိပြုရမှာကမကြာခဏဆိုသလိုမြောက်နဲ့တောင်တာလိုင်းဝင်ရုံးစွန်းတွေရဲ့အနေဓာတ်တွေဟာကြောင်းမြန်လှမ်းမှုတွေဖြစ်ပွားလေးရှိကြပြီးပြင်ဖြစ်တဲ့တာလိုင်းစကွင်းကိုပြန်လည်ရရှိဖို့အချိန်ဘလောက်ကြာတယ်ဆိုတော့ကလည်းအလွန်ကြွေးပြားပါတယ်အခုလိုမျိုးတာလိုင်းရဲ့ဝင်ရုံးဆုံးတွေပြောင်းပြန်ဖြစ်သွားတဲ့ခါဘာဖြစ်လာမလဲဆိုတော့ကိုလေသိပ္ပံပညာရှင်တွေကိုယ်တိုင်မသိပါဘူးဘာမှမဖြစ်နိုင်တာလည်းရှိပေမယ့်အားနည်းတဲ့တန်လိုက်စကွင်းကတော့ကျမတို့ရဲ့အောက်ဆီဂျင်များပြောက်ကိုဆုပ်ယူပြစ်လိုက်မယ်နှွေးဆန်းအင်ကိုကဘာမြေကိုပြန့်ကျက်ပေးမယ်ဆိုတော့သဘောတရားအရာလူသားတွေပါဝင်သက်ရှိအားလုံးဟာအောက်ဆီဂျင်မရှိတော့ရင်သေဆုံးရမှာပါရှင်နံပါတ်3ဥက္ကာခဲဥက္ကာခဲရေချောင်းကိုတော့ကျမတို့မကြာခဏဆိုသလိုရှိမှဖော်ပြခဲ့လို့ပါတယ်ဒီတော့ဥက္ကာခဲရေချောင်းကိုတစွန်းတဆနားဆင်ခဲ့ဖို့သူတိုင်းက၎င်းရဲ့အချိုးတရမှုကိုတည်ထားကြမှာပါဥက္ကာခဲရေဟာဆုလိုက်ပြုံးလိုက်မျိုးသုံးချင်းတစ်ခုဖြစ်တဲ့ဖြစ်ရက်ကိုဖန်တီးပေးနိုင်တဲ့အရာတွေဖြစ်ပြီးလူသားမျိုးနွယ်နဲ့ကျင့်သက်ရှိတွေကိုအဆုံးသတ်ဖို့ဆိုရင်တော့
ဥက္ကကေရဲ့ရွေစားနဲ့သက်ဆိုင်ပါတယ်ဒီတော့တက်ရှိအားလုံးကိုတုတ်တင်ရှင်းလင်းဖို့အတွက်ဆိုရင်ဥက္ကကေရဲ့ရွေစားဟာကီလိုမီတာတရာပိုင်း60ခန့်ရှိရင်လိုအပ်ကြောင်းသိပ္ပံပညာရှင်တွေကခန့်မှန်းကြပါတယ်သတင်းဆိုကတော့ကျမတို့ကဘာမျိုးကိုထိခိုက်ပျက်စီးစေနိုင်မယ်ဥက္ကကေအရေးတွေဟာအကာတာထဲမှာစုစုပေါင်းဥက္ကကေရိနဲ့900ခန့်နှုန်းလောက်ရှိနေပြီဖြစ်ပါတယ်တီချဆိုရင်တော့ဒီလိုအရာမှဥက္ကာခဲရီနဲ့ကဘာချုပ်ကိုထိမယ်နဲ့ကတရှိတရဝါရီတည်ဆုံးမိမှတင်ရှားပြီးအကျိုးဆက်နည်းနဲ့ငလျင်လောက်ခြင်းဆူနာမီနဲ့မီးမုန်တိုင်းတွေကိုဖန်တီးနိုင်တာကြောင့်လူများပြားတည်ဆုံးချရမှာပါရှင်နောက်တစ်ခုကတော့ပင်နဲ့ကျမတို့ကဘာမီးရဲ့သုံးပုံတစ်ပုံခန့်ကိုရေထုကလွှမ်းခြုံထားပြီးကဘာကြီးက87ရာခိုင်နှုန်းခန့်ပိုင်ဆိုင်ထားတဲ့အတွက်သုံးတရာမှာလည်း ELE ကိုဖြစ်စေနိုင်တဲ့နည်းလမ်းမျိုးမျိုးရှိပါတယ်ရေနဲ့မီသိန်းပြုလုပ်ထားတဲ့မော်လီကျူးတွေဟာတစ်ခါတရံမှာကွဲထွက်သွားတဲ့ပြီးမီသိန်းပောက်ကွဲမှုကိုဖြစ်ပေါ်စေပါတယ်ဒီကကြီးမားလာတဲ့ဖန်လုံးအိမ်ဓာတ်ငွေမီသိန်းကိုလေလူတဲ့ပြုလုပ်ရမှာဖြစ်တဲ့တွင်မျိုးသုံးခြင်းနဲ့အတူပူအီအများဆုံးဖြစ်ပေါ်လာခြင်းတို့ကိုအကျိုးသက်ရောက်စေပါတယ်အချိန်ကြာမြင့်စွာပင်လယ်ရေမျက်နှာပြင်မြင့်တက်လာခြင်းတို့မဟုတ်ကြာစင်းခြင်းတို့ကလည်းလူသားတွေမျိုးသုံးခြင်းကိုဥတီစေပါတယ်ရှင်ပင်လယ်ရေမျက်နှာပြင်ကြာစင်းလာခြင်းဟာတိုက်ကြီးကန်းလုံးပင်လယ်တွေကိုပေါ်ထုတ်ပြတာလက်ချင်းကြောင့်ရေးတွက်နိုင်သောအန်နော်မျိုးစိတ်တွေကိုတက်ပြစ်နိုင်ပါတယ်ဒီတကကုန်းနေ KS နှစ်ကိုထိခိုက်ပြီး ELE ဖြစ်လာစေမှာပါရှင်ပင်လယ်တွင်ဓာတုမငြိမ်မှုတွေကလည်းမျိုးသုံးခြင်းကိုဖြစ်ပေါ်လာစေမှာပဲဖြစ်ပါတယ်သားငံတက်မြင့်မားတဲ့ရေမျက်နှာပြင်ဟာမြေရောအနက်ကိုနှိမ့်မြုပ်သွားတဲ့အခါအချိန်ကအားလျော်စွာနည်းနည်းသောရေကိုဖန်တီးစေပြီးမြေမျက်နှာပြင်ရှိသက်ရှိတွေကိုတည်စေနိုင်ပါတယ်။ကမ္ဘာသမိုင်းကမျိုးသုံးခြင်းတွေဟာသမုဒ္ဒရာတွေနဲ့များစွာဆက်စပ်နေပါတယ်ရှင်။နောက်ဆုံးတစ်ခုကတော့မီးတောင်။တပန်ဆိုရရင်ပင်လယ်ရေမျက်နှာပြင်ကျဆင်းခြင်းဟာမျိုးသုံးခြင်းဖြစ်စေ12ခုထိဆက်မနေခဲ့တော့လေ9မျိုးသာမျိုးစိတ်တွေကိုတိတိတသာဆုံးရှုံးစေခဲ့တာပါ။အခြားတစ်ပတ်မှာတော့မီးတောင်တွေဟာပင်လယ်ထက်ကိုပိုပြီးသမိုင်းတခြား ELE ဆက်တစ်ခုကိုဖြစ်ပေါ်စေခဲ့ပြီးဒါတွေအားလုံးဟာအလုံးကိုထင်ရှားခဲ့ပါတယ်။မီးတောင်တွေဟာအလင်းတက်ပြူခြင်းကိုဟန်တားခြင်းဖြင့်အစာကွင်းများပြိုကျစေသောဖုန်မုံများဆာလဖာအောက်ဆိုက်နှင့်ကာဗွန်ဒိုင်အောက်ဆိုက်တွေကိုစွန့်ထုတ်ကာကုန်းမြေနဲ့ပင်လယ်ကိုအဆစ်မိုးတွေဖြင့်အဆိပ်တင်စေပါတယ်။ဒီတကကဘာကြီးပူနွေးလာမှုကိုဖြစ်ပေါ်စေပြီးလက်ရှိမှာအစိုးရအရဆုံးနဲ့လူသားတွေအန္တရာယ်ဖြစ်စေသောပောက်ကွေးနိုင်ပွဲအဆင့်ရှိမီးတောင်တစ်ခုဖြစ်နေပြီးမီးတောင်တွေရဲ့အကျိုးသံပြောက်မှုဟာကမ္ဘာနေရအနှံ့ပြားကလေတုကိုစိုးမိုးသွားမှာပါရှင်။နောက်ဆုံးကမ္ဘာလုံးဆိုင်ရာနျူကလ িয়ার စစ်ပွဲလူသားမျိုးနွယ်မှာအောက်ကကဲမတိုင်မီသို့မဟုတ်မီးတောင်တက်ပောက်ကွေးဖို့အချိန်ကြာကြီးလိုအပ်နေသေးတာမှန်ပေမယ့်ကမ္ဘာလုံးဆိုင်ရာနျူကလ িয়ার စစ်ပွဲကတော့လက်ကမ်းမှာတည်ရှိနေပါပြီ။နျူကလ িয়ার တွေပေါ်ပေါ်တည်တည်အသုံးပြုသွားမယ့်စစ်ပွဲတစ်ပွဲဟာရာသီဥတုဖောက်ပြန်ခြင်းသို့မဟုတ်ဂေယားစနစ်ပြိုကွဲစေရန်အခြားမျိုးစိတ်တွေကိုပြတ်သုံးခြင်းဖြင့်ကျမတို့အတွက် ELE ဖြစ်ပေါ်စေနိုင်ပါတယ်။ဥပမာအားဖြင့်နျူကလ িয়ার စစ်ပွဲတစ်ခုဟာမီးတောင်ပောက်ကွေးခြင်းနဲ့ရုပ်တွင်းလောင်စာများကာဗွန်ဒိုင်အောက်ဆိုက်ဓာတ်ငွေတွေနဲ့အတူတကွာများပြားဖြစ်ပေါ်စေပြီးနိုင်ငံပေါင်းများစွာဟာချိန်နဲ့နျူကလ িয়ার ပရိပက္ခတ်ကိုခင့်ကန်စားရမှာပါမျိုးသုံးချင်းဖြစ်စဉ် ELE တွေနဲ့ပတ်သက်ရင်စိုးဝါလုံးနဲ့ချက်တက်ဟာ၎င်းတို့ဟာတဖြည်းဖြည်းချင်းဖြစ်ပေါ်တတ်တယ်လို့ဖြစ်ရတဲ့ခုဟာလေမျိုးစိတ်တစ်ခုမဟုတ်တစ်ခုတက်ပိုးသောမျိုးစိတ်များစွာကိုတက်ရောက်မှုစီတို့ဦးတည်သွားကဒီတက်မကပျက်စီးစေပါရဲ့ရှင်ဒီလိုဖြစ်စီတဲ့အခါလူသားတို့ကိုယ်တိုင်ဖန်တီးသွားကြမယ်နျူကလ িয়ার စစ်ပွဲကအကျိုးဆက်ကတော့အဆိုးရွားဆုံးဖြစ်ပြီးဒီလိုဆိုးရွားမှုဒုက္ခတွေကိုချရဲရင်တော့စောင်းမတစ်ခုနေနေတော့လုံလောက်မင်းမထင်ပါဘူးရှင်ဘက်ကဆိုးကြီးကအရင်ဖြစ်ပြီးကဘာကြီးပြတ်သုံးသွားမယ်ဆိုတော့ကိုရောဖျားသခင်မှာတပါဘသူမှတေချာမသိနိုင်ပါဘူးသူများရှင်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်အထိချိန်ပေးပြီးနားဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တို့ချင်းစီတိုင်းကိုလေကျေးဇူးအများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါရရှင်ပရိသတ်များအားလုံးပဲတအားပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပန်ဆိုင်နိုင်ကြပါစေရှင်